အားလုံးမင်္ဂလာပါကျွန်တော်တို့ 7 ကနေပြီးတော့ညချပရိသတ်အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီ Samuel's Care Report အရာပေါ့ဗျာကျွန်တော်တို့ဒီကျွန်တော်တို့တင်က Dream Target ဆိုတဲ့ကစားသမားတစ်ယောက်ဖြစ်တဲ့ Chua Mendy ပေါ့ဗျာ Real Madrid ရဲ့ကွင်းလယ်ကစားသမား Chua Mendy နဲ့ပတ်သက်ပြီးဒီ Samuel ကနေပြီးတော့ report လုပ်ထားတဲ့အကြောင်းအရာလေးဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ Real Madrid ရဲ့နီးပြအသစ်ပေါ့ဗျာဒီ Mourinho ကဒီ Chua Mendy ကိုအသင်းမှာပဲဆက်လက်ပြီးထားရှိတော့မယ်ဆိုပြီးတော့သိရပါတယ်ဒါကလည်းကျွန်တော်အမြင်ရပြောမယ်ဆိုရင်တော့ကောင်းပါတယ်။ဘာကြောင့်ကောင်းပါလဲဆိုတော့ညီတို့သိတဲ့အတိုင်းပဲပေါ့နော်။ကစားသမားကလည်း United ကိုမလာချင်ဘူး။ Real Madrid ကလည်းကစားသမားကိုမရောင်းချင်ဘူး။ကျွန်တော် United အသင်းကပဲတစ်ဖက်သက်လိုက်ပြီးတော့ဂျိုးဘတ်နဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ကစားသမားကိုလည်း United ကဒီဘယ်လိုခေါ်မလဲစိတ်ပါလာအောင်စွမ်းဆောင်နိုင်မယ်ဒီမြူဆွဲနိုင်မယ်တော့ကျွန်တော်မထင်မြင်မိဘူးပေါ့ဗျာ။ဘာကြောင့်လဲဆိုတော့သူတို့ဘက်ကလုံးဝကိုပြက်ပြက်သားသားဖြစ်သွားတဲ့အခြေအနေမှာရှိနေပြီပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့သူဘလောက်ပဲဒီသတင်းဌာနတွေကဒီ Real Madrid ရဲ့အသင်းအတွင်းမှာဒီစပိန်ဒီမီဒီယာရဲ့ဖော်ပြချက်အရာဆိုရင်ဘလောက်ပဲဒီငြိမ်မှုတွေရှိမနေဘူးဘလောက်ပဲဒီကောလာဟာလာတွေပဲရှိနေတယ်ပဲပြောပြအခုဒီအသင်းရဲ့ဒီအတွင်းပိုင်းနေအဓိကလူတွေပေါ့ဗျာအဓိကဒီဥက္ခရာကြီးပေါ့ Real Madrid ဥက္ခရာကြီးဒီ Pires ကလည်းသူတို့ရဲ့ကစားသမားကိုရောင်းချမှာမဟုတ်ဘူးကစားသမားကိုယ်တိုင်ကလည်း Real Madrid ကနေထွက်မှာမဟုတ်ဘူးဆိုပြီးတော့သူတို့လုံးဝကိုပြက်ပြက်သားသားပြောထားတဲ့အကြောင်းအရာတွေရှိတယ်အခုသူတို့ရဲ့နီးပြကြီးအသစ် Mourinho ကဒီကစားသမားကိုအသင်းမှာပဲဆက်လက်ခေါ်ထားခြင်းနဲ့မရောင်းချခြင်းဘူးဒီလိုပြောထားပြီဆိုတော့ဒီကိစ္စကဒီ Chua Mendy နဲ့ United တို့ကိစ္စကပြီးဆုံးသွားပြီလို့ကျွန်တော်တော့ထင်ပါတယ် United အနေနဲ့လည်းဒီကသမားကိုတောက်လျှောက်လိုက်နေတာကရက်လိုက်သိပြီလို့လည်းကျွန်တော်ထင်မြင်ယူဆမိပါတယ်ရှေ့မှာပြောခဲ့ပြီးပါပြီကသမားကလည်းမလာခြင်းဘူးအသေးကလည်းမရောင်းခြင်းဘူးအခုဆိုရင်နီးပြကပါဒီကသမားကိုစတ်ထားမယ်ဆိုတော့ United အသင်းအနေနဲ့လက်လျှော့သိပြီလို့ကျွန်တော်ထင်ပါတယ်တခြားပြစ်မှတ်တွေကိုဒီကွင်းလယ်အတွက်လက်လျှော့မယ်လို့ပြောရတော့မဟုတ်ဘူးပေါ့ဗျာတခြားပြစ်မှတ်တွေကိုဒီကသမားကိုဒီကစားသမားအတွက်အချိန်ကုန်ခံနေမဲ့အစားနောက်ထပ်ဒီကစားသမားတွေကိုကျွန်တော်တို့ဒီတောက်လျှောက်လေးလာခေါ်ယူတဲ့တယ်ပေါ့ဗျာဒီကစားသမားနဲ့ပတ်သက်ပြီးတော့မေးလိုက်သိပြီဒီလွတ်တဲ့ငါကြီးမှာတော့ကြောက်နေနေတော့ဗောနော်ဒီလိုပဲသုံးလိုက်ပါတော့မယ်ဒီကိစ္စဘာကြောင့်ပြောရလဲဆိုတော့ကျွန်တော်ပြီးရင်ပြောပြပါမယ်အခုဒီကစားသမားကိုရုံလိုက်တဲ့တင်က Casemiro ရဲ့ဒီနေရာအတွက်ဒီရေရှည်ဘယ်လိုခေါ်မလဲရေရှည်အစားထိုးပေါ့ဗျာကစ္စမီရိုနေရာမှာရေရှည်အစားထိုးပြီးတော့ခေါ်ယူခြင်းနေတာဒီကမ်းလှမ်းမှုတွေပါကျွန်တော်တို့လုံးခဲ့တာပေါ့နော်ဒီ65သန်းဆိုပြီးတော့ပေါင်တော်ဖြစ်နေယူရို65သန်းနဲ့ကမ်းလှမ်းမှုတွေတောင်လုံးခဲ့တာဒါပေမဲ့ Real Madrid ဘက်ကဘာမှဒီတုတ်ပြန်မှုမရှိခဲ့ဘူးဒီရှေ့မှာထွက်ရှိတဲ့သတင်းရဆိုရင်ကယ်ရွေများပေါ့နော်ဒီမော်ရင်ဟိုကပြောထားတာဒီ Chua Mendy ကိုရောင်းချမယ်ဆိုရင်သူ့နေရာအတွက်ဒီဝက်ဆန်သင်းရဲ့ကွင်းလယ်သမားလေး Matheus Fernandes ကိုခေါ်ယူဖို့အတွက်သူကဒီအသင်းရဲ့တာဝန်ရှိသူကိုပြောထားတာအခုထွက်ရှိလာတဲ့သတင်းရဆိုရင်ဒီ Chua Mendy ကို Mourinho ကဒီအသင်းမှာပဲဆက်ထားခြင်းနဲ့ဆိုရင် Real Madrid ကဒီ Matheus Fernandes ကိုလိုက်နေတဲ့သတင်းကြောင်းရတွေကကျွန်တော်တို့ပြီးဆုံးသွားပြီလို့လည်းထင်မြင်မိပါတယ်ဒါဆိုရင်ကျွန်တော် United အသင်းအတွက်ခွင့်ရရှိလာပြီလို့လည်းပြောလို့ရတယ်ပေါ့ဗျာဒီ PSG တို့ဒီ Arsenal တို့ဆိုတာကသူတို့မှာကကွင်းလေတွေကလောလောရှိနေပြီးသားဒါဆိုရင် Western သင်းအနေနဲ့ကဒီကသမားကိုမဖြစ်မနေရောင်းချရတော့မယ်ဈေးအများကြီးတင်လို့မရတော့ဘူးဆိုတော့ဒီအချက်တစ်ချက်ကတော့ကျွန်တော်တို့အတွက်အာသာမှုရှိလာပြီပေါ့ဗျာကစားသမားကလည်းတောက်လျှောက်ကို United မှာ United ဆိုပြီးပြောနေတဲ့သတင်းတွေလည်းတက်နေပါပြီပေါ့ဗျာဒါကတော့ထားပါတော့ဝဆန်ဒီ Matheus Fernandes နဲ့ပတ်သက်တဲ့အကြောင်းအရာပါကူကပြောမှာကြတော့ဒီ Chua Mendy နဲ့ပတ်သက်တဲ့အကြောင်းအရာပြောမှာဟုတ်ခုကကျွန်တော်ရှေ့မှာပြောခဲ့သလိုမျိုးပဲเนาะလွတ်တဲ့ငါးကဒီကြီးမှာတော့ကြောက်မနေနဲ့တော့ပေါ့ဗျာဘာကြောင့်လဲဆိုတော့ဒီကစားသမားကရင်ကဒီ Real Madrid ကမဟုတ်ဘူးပေါ့ဗျာဒီ Morocco ကနေပြီးတော့ဒီ Real Madrid ကိုပြောင်းလာတာ2021တုန်းက Morocco ကနေပြီးတော့ဒီ United ကိုပေါ့ဗျာသူတို့ရဲ့ကစားသမားကိုခေါ်ယူနိုင်တယ်ဆိုပြီးတော့အခွင့်အရေးပေးဘူးတယ်ပေါ့ဗျာ United အနေနဲ့လည်းအခွင့်အရေးရခဲ့တယ်ဒါပေမဲ့ United ကဒီဟာကိုပယ်ချခဲ့တယ်ပေါ့ဗျာဒီကစားသမားလေးကိုပယ်ချခဲ့တယ်ဘာကြောင့်လဲဆိုတော့သူတို့ရဲ့ဒီခံစစ်ကွင်းလေပေါ့ဗျာ DMF ပေါ့နော်ဒီ defensive midfielder ကဒီ budget အတွက်ဒီသူတို့တွေနဲ့ကယာထားခြင်းမရှိဘူးပြောယာထားခြင်းမရှိဘူးပေါ့ဗျာဒီကစားသမားကိုဒီနေရာအတွက်သူတို့မှာသုံးဖို့ budget မရှိဘူးဆိုတာကသုံးဖို့အစီအစဉ်မရှိဘူးဆိုတဲ့ပုံစံမျိုးနဲ့သူတို့ပြောခဲ့တာဒါကြောင့်မလို့ဒီကစားသမားကိုကျွန်တော် United အသင်းကဒီမရခဲ့တာပေါ့ဗျာအဲ့ဒီအချိန်မှာကျွန်တော် United အသင်းဂျိုးပန်းခဲ့တဲ့ကစားသမားကဒီ
ဒီ Declan Rice ပေါ့နော်ဒီခု Arsenal ကွင်းလင်ကစားသမားဖြစ်သွားပါပဲ Declan Rice ကိုကျိုးပန်းခဲ့တာဒါပေမဲ့ဒီကစားသမားကိုခေါ်ယူဖို့ကကြတော့ဒီအခြေအနေတွေကမတည်ငြိမ်ခဲ့ဘူးပေါ့ဗျာဒီ Arsenal အသင်းကိုပဲရောက်ရှိသွားခဲ့တယ်ဒါကြောင့်မလို့2022အရောက်မှာဒီချူအမန်ဒီကဒီ Real Madrid ကိုရောက်ရှိလာခဲ့တယ်ပေါ့ဗျာဒီ power အဖြစ်ဆိုရင်ကျွန်တော်ဒီ85.3 သန်းနဲ့ဒီချူအမန်ဒီကဒီ Real Madrid ကိုရောက်ရှိခဲ့တဲ့အချိန်ကနေစပြီးတောက်လျှောက်လဲဒီအသင်းနဲ့အဝင်ကွန်ကြဖြစ်ပြီးတောက်လျှောက်လဲခြေစွမ်းပြကစားခဲ့တယ်အဲ့ဒီချိန်ကလေးကမှဒီ United ကဒီ Real Madrid ကိုရောက်သွားမှသူတို့ကဒီကစားသမားကိုထပ်ပြီးတော့လိုချင်တာကစားသမားကိုယ်တိုင်ကလည်း Real Madrid ကိုကစားခြင်းလို့ Real Madrid မှာကစားခြင်းလို့ဆိုပြီးတော့ဒီ Morocco ကနေပြီးတော့ Real Madrid ကိုပဲကစားသမားကိုယ်တိုင်ပြောင်းရွှေ့ခဲ့တာပေါ့ဗျာဒါကြောင့်မလို့ဒီကစားသမားအနေနဲ့ကလည်း Real Madrid မှာ Real Madrid ဖြစ်နေတာဒီ Madrid ကလည်းကစားသမားမှာကစားသမားဖြစ်နေခဲ့တာပေါ့နော်ဒါကြောင့်မလို့ကျုံ United သင်ကမဖြစ်နိုင်တာကြီးကိုတောက်လျှောက်ကြိုးစားနေရကြီးကတော့ရက်လိုက်သိပြီလို့ကျွန်တော်ပြောတာပေါ့နော်ဒီပုံရှိတာပေါ့ဗျာဒီကြိုးစားမှာတော့ကိုယ့်ရဲ့အသင်းတာဝန်လာချင်တာမလာချင်တာကစားသမားရဲ့တာဝန်ဒီလိုပုံစံမျိုးတွေကတော့ရှိတာပေါ့ဒါပေမဲ့ဒီမဖြစ်နိုင်တဲ့အကြောင်းအရာအခုဆိုရင်လုံးဝကိုမဖြစ်နိုင်တာတော့အခြေအနေတွေကိုဖြစ်သွားပြီညီပြရောကစားသမားရောအသင်းပိုင်ရှင်ကအစပါတုံးဝါကိုပြက်သားနဲ့ပြောဆိုလိုက်ပြီပေါ့ဗျာဒါကြောင့်မလို့ကျုံနိုင်တဲ့တင်ရက်လိုက်သိပြီလို့ကျွန်တော်ပြောခဲ့တာပေါ့ဒီကျွန်တော်တို့ဒီ2022မှာပဲကျုံနိုင်တဲ့တင်ကဘာလုပ်လိုက်လဲဆိုတော့ဒီ Real Madrid ရဲ့အလုပ်လုပ်ပုံတွေဘယ်လောက်ထိဒီတေသက်လှပသွားလဲဆိုတာเนาะဒီ2022ရောက်မှာဒီ Real Madrid ကဒီကစားသမားကိုချူအမန်နီကိုခေါ်ခဲ့တယ်ဘယ်သူနေရာမှာခေါ်ခဲ့လဲဆိုတော့ဒီ Casemiro ရဲ့နေရာမှာအစားထိုးဖို့အတွက်ခေါ်ခဲ့တယ်အဲ့ Casemiro ကိုကြာကျွန်တော် United သင်းစီကိုရောင်းခဲ့တယ်ကျွန်တော် United သင်းစီကမှကိုဈေးကြီးပေးရတယ်ပြီးရင်လာစားရည်လည်းအများကြီးပေးခဲ့ရတယ် Casemiro ကိုမကောင်းပြောနေတာမဟုတ်ဘူးเนาะဒီကျွန်တော်ရဲ့တန်ကြီးကိုမကောင်းပြောနေတာမဟုတ်ကောင်းခဲ့တယ်ဒါပေမဲ့ Casemiro ကတက်ရွယ်တခုရနေပြီရေရှည်အတွက်ကျွန်တော်တို့မှမကစားနိုင်တော့ဘူးပေါ့နော်ဒါကြောင့်မလို့ဒီချူအမန်ဒီကိုသာအဲ့ကလေးကရခဲ့မယ်ဆိုရင်ကျွန်တော်တို့ကဒီ Casemiro ရဲ့နေရာနောက်ထပ်အစားထုတ်ဖို့ငွေမကုန်တော့ဘူးပေါ့ဗျာဒီ Casemiro ကိုပေးနေရတဲ့လာစာတွေကျွန်တော်နိုင်တဲ့တင်းနေနဲ့မကုန်တော့ဘူးပေါ့ဗျာဒီလိုအခွင့်အရေးကောင်းကြီးကိုကျွန်တော်နိုင်တဲ့အသင်းကလက်လွတ်ခဲ့ရတယ်ဆိုတဲ့အကြောင်းကိုပြောတာဒီကျွန်တော်တို့ပြိုင်ဘက်အသင်းတွေဖြစ်တယ်ပေါ့နော်ဒီ Arsenal ဆိုရင်လည်း Declan Rice ကိုရသွားတယ်ဒီ Real Madrid ကလည်းသူတို့အသင်းရဲ့အသက်ကြီးနေတဲ့ကစားသမားတယောက်ကို United အသင်းစီကိုရောင်းချခဲ့ပြီးမှဒီအသက်အရွယ်ဒီ prime time ရောက်နေတဲ့ကစားသမားတယောက်လေးကိုအရာခေါ်ယူနိုင်ခဲ့တယ်United အသင်းရဲ့ဘုတ်အဖွဲ့တွေအနေနဲ့လည်းဒီလိုအလုံးလုံးကင်ပုံနေတေသက်လှပဖို့ဒီကောင်းဒီအသင်းတွေပေါ့ဗျာဒီရေရှင်းရှိတဲ့ကစားသမားတွေကိုကောင်းခေါ်ယူနိုင်ဖို့ကောင်းအလုံးလုံးနိုင်ဖို့လိုအပ်နေပြီလို့ကျွန်တော်ကတော့ထင်မြင်မိပါတယ်ဒါကြောင့်မလို့ဒီကြီးတဲ့ကမလွတ်တာကိုကြောက်နေနေတော့ပေါ့ဗျာဒီလိုမလာခြင်းတဲ့ကစားသမားမျိုးကျွန်တော်နိုင်တဲ့တင်းကိုကောင်းတာတော့လက်ခံတယ်ဒါပေမဲ့ပြက်သားကိုညင်းဆုံနေတဲ့ကစားသမားကိုခေါ်ယူလဲအလကားပဲဖြစ်မှာလို့ကျွန်တော်ထင်မြင်မိတယ်ဒါကြောင့်မလို့ဒီတဲ့ထွက်လာတာဒီမော်ရင်ဟိုဒီလိုပြောသွားတာဒီမက်ထရစ်ဥက္ကရာဒီလိုပြောသွားတာကစားသမားဒီလိုပြောတာတွေကကျွန်တော်တို့ပို့ပြီးတော့သဘောကျနှစ်သက်မိတယ်ဘာကြောင့်လဲဆိုတော့တခြားပြစ်မှတ်တွေကိုကျွန်တော်တို့ကလွတ်ကျွတ်နဲ့ဆွေးနွေးနိုင်ပြီပြစ်မှတ်တိကျပြစ်မှတ်ထားနိုင်ပြီပေါ့ဗျာနောက်ထပ်တစ်ယောက်ကတော့ကြံပါသေးတယ်ဒီလိုမျိုးပဲ United သင်းစီကိုမကစားချင်ဘူးညီကိုတို့ဘယ်သူလဲဆိုတော့သိပါပေါ့နော်ထပ်ပြီးတော့လည်းမပြောချင်တော့ပါဘူးအကြောင်းအရာတွေလည်းထပ်နေပါပြီဒီသတင်းကြောင့်လည်းပတ်သက်ပြီးတော့ကျွန်တော်ကတော့ဒီဝမ်းသာအားရတယ်လို့ပြောလို့ရတာပေါ့ဗျာဒီအရေးချင်းရှိတဲ့ကစားသမားမရလိုက်တာတော့မရဘူးပေါ့ဗျာထားလိုက်ပါတော့ဘာကြောင့်လဲဆိုတော့သူလိုမျိုးပဲအရေးချင်းရှိတဲ့ကစားသမားမျိုးတွေအများကြီးရှိပါတယ်ဒါကြောင့်မလို့ဒီလိုထွက်လာတာကကျွန်တော်တော့ဝမ်းသာအားရတယ်ညီကိုအနေနဲ့ဘယ်လိုမြင်ရှိကြလဲဆိုတော့ဝင်ရောက်ပြဆွေးနွေးပြကြပါဦးပေါ့နော်ကျွန်တော် United Club 7 YouTube Channel လေးကို subscribe လုပ်ရသေးဆိုရင်လုပ်ပြကြဖို့တောင်းဆိုပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးမှာလွှဲချက်တွေများရှိခဲ့ရင်အမားတွေများပါသွားခဲ့ရင်နားလည်ခွင့်လုပ်ပေးကြဖို့အကြံဉာဏ်ကောင်းလေးတွေဝေဖန်ကြံပြုပြကြဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်